သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ Generation စသတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းထင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းများကတော့ထွန်အောင်ဆန်းစုကြည်အုတ်ချုပ်သည့်၅နှစ်တာကာလအတွင်းမိမပြက်သည့်အပြင်မိသားကရှော့ပေးခဲ့မှုနဲ့နှိုင်းယှဉ်လျင်မင်းအောင်လှိုင်စောက်သုံးမကြဟုလူမှုကွန်ရက်တွင်ပြောဆိုသောအဆိုတော်ဗျူဟာဖန်ဆီးခဲ့ရကြောင်းနဲ့အင်းတော်မျိုးနဲ့မော်တိတ်ဒေသတွင်တိုက်ပွဲများဖြစ်ပွားပြီးစစ်တပ်ဘက်မှ15ဦးသေဆုံးကတက်ချက်ကြီးသမီးကိုအာရမပြုကျင့်နေဆိုကကြည်မျိုးစစ်ကောင်စီဥက္ကရာပိုးမှုတိုင်ကြားခံရကြောင်းနဲ့ပခုတ်ကူရေးစကြိုလမ်းတွင်လည်းစစ်ကောင်စီလက်အောက်ခံနန်းစီဒီယန်ဆရာဆရာမ60ဦးကျော်ဖမ်းမိပြီးသတိပေးပြန်လွှတ်လိုက်ကြောင်းသတင်းများနဲ့အတူတော်လှန်ရေးဆိုတာစနစ်တစ်ခုကိုဖျက်ချတာဖြစ်ကြောင်းစစ်ကောင်စီကိုတစ္ဆာခံနေတဲ့သူတွေစစ်ကောင်စီရဲ့ကိုစားပေးဆက်သွားရနိုင်ကြောင်းသတိပေးပြောဆိုထားတဲ့ကိုစင်တော်နိုင်မပန့်ဆဲလူတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်ထွန်အောင်ဆန်းစုကြည်အုပ်ချုပ်သည့်၅နှစ်တာကာလအတွင်းမိမပြက်သည့်အပြင်မိသားကရှော့ပေးမှုနဲ့နှိုင်းယှဉ်လျင်မင်းအောင်လှိုင်စောက်သုံးမကြဟုလူမှုကွန်ရက်တွင်ဗီဒီယိုလွှင့်တင်ကပြောဆိုသောအဆိုတော်ဗျူဟာကိုစစ်တပ်ကယနေ့မှဖမ်းဆီးသွားကြောင်းမိတ်ဆွေအတိုင်းဝိုင်းကပြောဆိုပါရယ်။ရန်ကုန်မြို့တွင်နေထိုင်သောတင်းရေးဆရာနိုင်ညမာရဲ့သားဖြစ်သူအဆိုတော်ဗျူဟာကမေလ23ရက်နေ့တွင်မိမမှန်၍ပြည်သူများဒုက္ခရောက်နေရသည့်ကိစ္စကိုသူ့ရဲ့လူမှုကွန်ရက် Facebook စာမျက်နှာမှာ live လွှင့်ပြောဆိုပြီးတဲ့နောက်ဒီကနေ့မှဖမ်းဆီးခံရခြင်းဖြစ်ပါတယ်။အဖွားကြီးက၅နှစ်ပဲအုပ်ချုပ်သွားတယ်။အဖွားကြီးလက်ထက်မှာငါတို့မိကို၅နှစ်မှန်တဲ့အပြင်မိသားကားတောင်ရှော့ပေးလိုက်သေးတယ်။မင်းတို့အဲ့ဒီအဖွားကြီးရဲ့ထမိန်ပဲခေါင်းပေါ်ဆွထားလိုက်အောင်အဖွားကြီးရဲ့ခြေရာပဲလိုက်နေအောင်မင်းတို့စောက်ရှက်မရှိဘူးစောက်အရေးချင်းမရှိတာအခုတိုင်းပြည်ကိုအုပ်ချုပ်နေတဲ့ကောင်ကချိုးချိုးနှရွက်ပဲနဲ့ငါ့လိုစောက်ယူကိုမင်းတို့ဒီတိုင်းပြည်မှာရှင်ဘီရင်လောက်ပါဆိုပြီးအုပ်ချုပ်ခိုင်းရင်တော့ဒီတိုင်းပြည်ကလူတွေမီးမှန်နေအောင်ပဲကွာငါခရီးပေးတယ်လို့အဆိုတော်ဗျူဟာကလူမှုကွန်ရက်မှာတစ်ဆင့်ပြောဆိုပါတယ်အဆိုတော်ဗျူဟာကိုစစ်တပ်ကလာရောက်ဖမ်းဆီးသွားသည်မှာမှန်ကန်ပြီးစစ်တပ်လော်ဘီဟန်ငယ်ဦးကဖမ်းဆီးရန်လှုံ့ဆော်ခဲ့ခြင်းဖြစ်ကြောင်းမိတ်ဆွေတဦးကပြောဆိုပါတယ်သူကလူမှုကွန်ရက်မှာမိပြက်တာကိုဝေဖန်တာမှာသူ့ရဲ့လိပ်စာပါထည့်ပေးထားတာမိပြက်တာကိုတီးမခံနိုင်တော့လို့အင်ကြီးကျော်နဲ့ကိုဝေဖန်တာစကလုံးတွေကလည်းအတော့ကိုပြင်းနေလာဖန်တဲ့အချိန်မှာသူကအိမ်မှာပဲရှောင်လဲမရှောင်ဘူးပြေးလဲမပြေးဘူးဘာပုံမှနဲ့ဆွဲရလဲတော့မသိရသေးဘူးလို့မိတ်ဆွေတဦးကပြောဆိုရတယ်အဲ့ဒီနောက်ကိုဗျူဟာမှာလမ်းမပေါ်ကခွေးဆိုတဲ့တခြင်းကိုလည်းတီးဆိုထားကြောင်းသိရပါတယ်အကြံဖတ်စကောင်စီလက်ထက်တွင်ရန်ကုန်အပါအဝင်မြို့ကြီးများတွင်၄နာရီမီပေ၄နာရီမီဖြတ်စနစ်နဲ့လျက်စစ်မီပေးနေပြီးအချိန်အများစုမှာမီးများပြတ်တောက်နေခြင်းဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမပန့်ဆဲလို့မှလည်းလမ်းမပေါ်ကခွေးဆိုတဲ့တခြင်းကိုဆိုလို့အဆိုတော်ကိုဖမ်းသွားတယ်တဲ့။သူ့နာမည်လည်းတစ်လုံးမှမပါဘဲနဲ့လမ်းမပေါ်ကခွေးတွေးသမျှလူကိုကြိုက်ဖို့သူအမြဲတွေးဆိုတာနဲ့မင်းအောင်လှိုင်ကိုပြောတယ်ဆိုပြီးဖမ်းတယ်။ကိုနာမည်ကိုတိတ်သိတာပဲနော်။ခွေးပြီးသားလိုက်တာဆိုပြီးဒါလေးကိုတောင်ကြောက်နေတဲ့ခွေးဝဲစားတီလီသဘိုးတွေကိုကလောက်တုတ်ထားရပဲဖြစ်ပါတယ်။ဆက်လက်ပြီးစကိုင်းတိုင်းအင်းတော်မျိုးနဲ့မော်တိတ်ဒေသရွာသားရရွာအနီးတွင်တိုက်ပွဲဖြစ်ပွားပြီးအကြမ်းဖက်စစ်သား15ဦးထပ်မံတေဆုံးခဲ့ကြောင်း ABSDF မြောက်ပိုင်းမှာထောင်လိုင်းတာဝန်ခံကိုစောကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။မေလ23ရက်နေ့နံနက်ပိုင်းကဖမ်းမောင်းမြို့နယ်အတွင်းကိုစစ်ကူပေးရန်နန်းသာရွာမှထွက်လာသောအင်အား100ခန့်ပါတမခွန်ခွန်တပ်ဖွဲ့နှင့်အင်အား80ခန့်ပါတမ66လက်အောက်ခံခမရ461တပ်တို့ကိုရွာသားရကြီးရွာအနားရောက်တွင် ABSDF PDF ပူးပေါင်းတပ်ဖွဲ့မှရင်ဆိုင်တိုက်ပွဲဆင်နွှဲခဲ့ခြင်းဖြစ်ကြောင်းသိရပါသည်။22ရက်နေ့ကလေးကတိုက်ပွဲဖြစ်တာအဲ့ဒီနေ့ကတော့ပျောက်ကြားတိုက်ခဲ့တာပေါ့23ရက်နေ့မနေ့ကတော့ရင်ဆိုင်တိုက်ပွဲဖြစ်ခဲ့တာသေးသွားတဲ့စစ်ကောင်စီအလောင်းတွေကိုလည်းရွာသားရရွာတွေကိုဆွဲခေါ်သွားတယ်လို့မျက်မြင်တွေ့ရှိသူတွေကပြောလို့သိရတယ်။သူတို့အထိနာတဲ့အတွက်လေရင်ပစ်ကူခေါ်တယ်၊လက်နက်ကြီးပစ်ကူလုပ်တယ်လို့ ABSDF မြောက်ပိုင်းမှာထောင်လိုင်းရဲတာဝန်ခံကိုစောကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါရတယ်။တိုက်ပွဲနေရာအပေါ်သို့အကြမ်းဖက်စစ်တပ်ကတိုက်လေရင်နှက်စီးဖြင့်ရှစ်ကြိမ်ဖုံးကျဲချခဲ့သည့်အပြင်အင်းတော်မျိုးစစ်တပ်ခုံးမှလည်းလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းများပြုလုပ်ခဲ့ပါတယ်။ထို့သောဘုံကျဲပြစ်ခတ်တိုက်ခိုက်မှုကြောင့်ရွာသားရရွာမှာဖုံးတော်ကြီးကြောင့်ပျက်စီးခဲ့ကြောင်းတိုက်ပွဲနေရာပေါ်သို့အကြမ်းဖက်စစ်တပ်ကတိုက်လေရင်နှစ်စီးဖြင့်ရှစ်ကြိမ်ဘုံကျဲချခဲ့သည့်အပြင်အင်းတော်မျိုးစစ်တပ်ကုန်းမှလည်းလက်နက်ကြီးများဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထို့သောဘုံကျဲပြစ်ခတ်တိုက်ခိုက်မှုကြောင့်ရွာသားရရွာမှာဖုံးတော်ကြီးကြောင့်ပျက်စီးခဲ့ကြောင်း
အင်းတော်မျိုး PDF တိုင်ရင်နှင်းမှာရဲဘော်နှစ်ဦးမစိုးရင်ရထံအားရရှိခဲ့ကြောင်းသိရပါဗျ။ထမှန်သိရှိရတဲ့သတင်းအရဘကိုးတိုင်းအနောက်ခြမ်းပြည်မြို့နယ်စစ်ကောင်စီဥက္ကဋ္ဌဘုံမူးဆိုပြေလင်းဟာတက်ကြကြီးတဦးရဲ့သမီးကိုအကြိမ်ကြိမ်အဓမ္မကျူးလွန်ခဲ့သည်ဟုဆိုကတိုက်ကြားခံထားရတယ်လို့ပြည်မြို့တက်တွင်သတင်းရင်းမြစ်တဦးက DNA ကိုပြောဆိုပါရယ်။မိဘတွေကမသိကြဘူးတက်ထဲမှာတော့ဒီသတင်းကပြန့်နေတာကြပြီ။သူတို့သိတာအရင်လားကုံလောက်ကမှသိတာ။ဒါပေမဲ့မတိုင်ရဲကြဘူးပင်စင်လဲနီးနေပြီအခုရက်ထဲကျမှရှတ်တာနဲ့တိုင်လိုက်တာလို့ကြားတယ်အမှုဖွင့်ပေးမပေးကတော့မသိဘူးလို့အဲ့ဒီတက်တွင်သတင်းရင်းမြစ်ကပြောဆိုပါရယ်ဘုံမှုဆိုပြေလင်းဟာစစ်ကောင်စီတပ်ဖွဲ့ဝင်တက်ကြကြီးတဦးရဲ့သမီးအသက်20ဝန်းကျင်အမျိုးသမီးကိုအကြိမ်ကြိမ်အဓမ္မကျူးလွန်မှုနဲ့တိုင်ကြားခံထားရတာလို့ဆိုပါရယ်ဘုံမှုဆိုပြေလင်းကသူ့တက်ဘုံမှုကြီးနဲ့ပိုင်နေဓာကစတက်ကပဲအလုံးလဲအရန်လို့တော့အခုချိန်မှာငွေရှာပေးနိုင်တယ်စစ်ကောင်စီကလုတ်တဲ့ပွဲတွေတော်တော်များများကိုသူကပဲဥဆောင်ကျင်းပတာပေါ့အခုတော့ရှောင်ခိုင်းနာတာဖြစ်မဲ့တက်ထဲမှာမတွေ့တာကြပြီလို့ DNA ရဲ့တက်တွင်သတင်းရင်းမြစ်ကပြောဆိုပါရတယ်။အဲ့ဒီလိုတိုင်ကြားခံရမှုနဲ့ပတ်သက်လို့တိုင်ကြားခံရတဲ့တက်ကြကြီးမိသားစုကိုတက်တွင်အရာရှိကြီးတွေကညှိနှိုင်းမှုတွေပြုလုပ်ပေးနေတယ်လို့လည်းဆိုပါရတယ်။နောက်ထပ်မှန်သိရှိရတဲ့သတင်းအရမကွေးတိုင်းရေစကြိုမြို့နယ်စစ်ကောင်စီလက်အောက်ခံနန်းစီရီယန်ဆရာဆရာမ60ဦးကျော်ကိုမေလ18ရက်နေ့တွင် Yan Force UG တပ်ဖွဲ့ကဖမ်းဆီးရမိပြီးတတိပေး၍ပြန်လွှတ်ပေးခဲ့ကြောင်းအဆိုပါတပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်စစ်သတင်းဌာနထံကိုပြောဆိုပါရယ်မေလ18ရက်နေ့ညနေပိုင်းမကွေးတိုင်းပခုတ်ကူရေစကြိုကားလမ်းမကြီးပေါ်တွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကလုံခြုံရေးအရာလမ်းမိုင်းစစ်ဆေးခြင်းပြုလုပ်နေစဉ်ပခုတ်ကူမှရေစကြိုဘက်ကိုတက်လာသောကားသုံးစီးကိုရပ်တန့်စစ်ဆေးခဲ့ရာစစ်ကောင်စီရဲ့ရန်နေရာလဲပတ်စီရန်ပါဝင်ပေးနေသောနန်းစီရီယန်ဆရာဆရာမ60ကျော်ကိုစစ်ဆေးတွေ့ရှိရသဖြင့်ခိတထိန်သိမ်းထားခဲ့ကြောင်းသိရပါဗျ။တို့ရရင်ဆရာဆရာမများကိုထိန်သိမ်းထားရန်အခက်အခဲများရှိသည့်အပြင်လက်ရှိဖြစ်ပေါ်နေသောမတရားအာဏာလုယူခံရသောအခြေအနေများဆရာဆရာမများထောက်ခံနေသောအကြမ်းဖက်စစ်တပ်ကကျေးရွာများကိုအကြောင်းမဲ့စစ်ကြောင်းထိုးမီးရှို့ဖျက်ဆီးနေမှုစီရီယန်ဆရာဆရာမများကိုဖမ်းဆီးနှိပ်စက်တပ်ဖြတ်ငွေညှဉ်းနှံမှုနိုင်ငံရေးအသိပညာများကိုရှင်းလင်းပြောဆိုဆုံးမ၍ပထမဦးဆုံးအကြိမ်နဲ့နောက်ဆုံးအကြိမ်သတိပေးပြီးပြန်လည်လှပေးခဲ့ကြောင်းသိရပါသည်။ပခုတ်ကူမြို့မှာအထက်တန်းပြမွန်းမှန်တင်တန်းတက်ပြီးရေစကြိုဘက်ကိုပြန်လာတာပြူရွာကဆရာဆရာမတွေလည်းပါတယ်။ကျွန်တော်တို့ကိုစာတင်ပေးခဲ့တဲ့ဆရာဆရာမတွေလည်းပါတယ်။ကျွန်တော်တို့တော့တရားလားမတရားဘူးလားသိတယ်ဆရာဆရာမတို့အနေနဲ့ကဘလို့ဖြစ်လို့စစ်ကောင်စီရဲ့ရန်နေရာလဲပတ်အောင်လုပ်ပေးနေကြရတာလဲလို့ပြောတယ်အချို့ဆရာဆရာမတွေကတော့စီးပွားရေးအဆင်မပြေတာတို့မပြေလည်တာတို့ပြောတယ်စီဒီအန်လုံးချင်တဲ့ဆရာဆရာမတွေလည်းပါတယ်တချို့ကြတော့နောက်မလုတော့ပါဘူးခလေးတွေလည်းကြောင်းမထားတော့ပါဘူးလို့ပြောတယ်ပစ္စည်းကတော့ကားရဲ့ဖုန်းရဲ့ကြောင်းသုံးပစ္စည်းနဲ့ဆက်ဆက်တာတွေပဲတင်လိုက်တယ်ကျန်တာဘာမှမတင်ပါဘူးလော်ဘီတွေကတော့ရွှေတဲ့ပစ္စည်းတွေတင်တယ်လို့ပါတော့ဝါရားဖြစ်လာတော့ရှိတယ်ကျွန်တော်တို့အဲ့လိုမလုပ်ပါဘူးကျွန်တော်တို့ဖန်းစီထိန်သိမ်းပြီးတော့တိတ်မကြဘူးအင်အား150လောက်နဲ့စစ်ကြောင်းထိုးလာတာတော့ရှိတယ်သူတို့ထင်တဲ့ဘက်ကိုလိုက်လာတာအခုတရင်ရလို့စစ်စင်ရင်အယောက်60လောက်ကြီးရုတ်တရက်ဖြစ်သွားတာဆိုတော့အများကြီးထိန်သိမ်းထားဖို့လည်းခက်တယ်ဒါကြောင့်ပြန်လွှတ်လိုက်ရတဲ့သဘောပါပဲကားသမားအပါအဝင်အလုံးပညာရေးဝန်ထမ်းတွေပါပဲလို့ Yan Force UG တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောဆိုပါတယ်နန်းစီရီယန်ဆရာဆရာမများလိုက်ပါလာတော့ကားသုံးစီးကိုတင်းယူ၍လိုအပ်သည့်နေရာများတွင်အသုံးပြုသွားမည်ဖြစ်ကြောင်းကြောင်းသုံးဆက်ဆက်ပစ္စည်းများကိုစာတင်ကြောင်းများသို့ပြန်လည်ခွဲဝေပေးခဲ့ကြောင်းရွှေရဲပစ္စည်းများတင်းယူခဲ့ခြင်းမရှိကြောင်းပြူစောထီးကျေးရွာမှဆရာဆရာမများပါဝင်တော်လဲတစုံတရာထိခိုက်မှုမရှိဘဲပြန်လည်လွတ်ပေးခဲ့ကြောင်းသိရပါသည်ဒီသတင်းနဲ့ပတ်သက်ပြီးကိုစင်တော်နိုင်မှလည်းဒီပို့စ်ကနန်းစီရီယန်လုပ်ပြီးစစ်ကောင်စီကိုတစ္ဆာခံနေတဲ့ဝန်ထမ်းတွေကိုသတိပေးတာပါကြည်လွရဒေတာမှနေနေကြပြီစစ်ကောင်စီကဝါရားဖြန့်တလောက်ပဲတည်တဲ့သူတချို့ကတနိုင်ငံလုံးကိုအခုချိန်အထိစစ်တပ်ကကောင်းကောင်းအုပ်ချုပ်နိုင်နေတယ်လို့ထင်နေကြတယ်။တကယ်တော့စစ်တပ်ရဲ့ဩဇာတက်ရောက်တဲ့နေမည်ဆိုတာကွက်ကွက်လေးပဲကြံတော့တာနော်။တနေ့ရဲကလက်နက်ကင်ဝန်ထမ်းတွေရဲ့မိသားစုတွေတောင်နေကပိုင်ဆိုင်မှုအကုန်ထားခဲ့ပြီးလက်လွတ်ခွတ်ချွတ်နဲ့ပြေးကြတာ။ဘယ်နေမှလဲဘသူစိုးမိုးထားလဲအရင်စုံစမ်းကြအောင်စစ်ကောင်စီပြောတာအဟုတ်မှတ်ပြီးရာထူးတို့နဲ့နေပြောင်းရလို့ကိုကိုကိုကန်ကောင်းလာပြီလို့မထင်နဲ့အခက်မသိရင်တေးကျင်းနေကြတော့ပြောင်းဆိုတဲ့စကားပုံလိုဖြစ်မယ်လောလောဆယ်ဘေးကင်းတဲ့နေရာမှာတာဝန်ကျနေအချိန်ရသလောက်ကက်ရက်နေ PDF ကတော့အလကားနေရင်တတ်ချင်ဖြတ်ချင်နေတာမဟုတ်ဘူးဒါပေမဲ့တစ်ဖက်မှာအကြမ်းဖက်စစ်ကောင်စီကအပြစ်မဲ့ပြည်သူတွေကိုတစားကန်လုပ်ပြီးအနိုင်ကျင့်နှင်းဆဲလေလေသူတို့ရဲ့တော်လှန်စိတ်နဲ့နာကြီးစိတ်ကပုံများလာလေလေပဲ
အဲ့ဒီတော့အခမ်းအနားတင်ရင်စစ်ကောင်စီကိုတစ္ဆာခံနေတဲ့ခင်ဗျားတို့ကသူတို့ကိုယ်စားပေးဆက်သွားရနိုင်တယ်ကြီးနေကြီးစားကြပါဆိုပြီးပြောဆိုထားကဆရာကေမှလည်းတော်လိုင်းဆိုတာစနစ်တစ်ခုကိုဖျက်ချတာဖြစ်ကြောင်းအခုလိုပြောဆိုထားပါတယ်စနစ်တည်ထောင်တာတဲ့အစုအဖွဲ့ကိုတော်လိုင်းဖြုတ်ချခြင်းသာဖြစ်တယ်တော်လိုင်းပြည်ရဲ့နောက်မှာထော့ပေါ်လာမယ်မူဝါဒအတွက်ကိုတော်လိုင်းမူဝါဒဖြစ်တတ
ဒီစနစ်တစ်ခုကိုဖျက်ချဒေါ်လာနေချင်းဒေါ်လာရေးကိုခူရုံလုပ်ပြီးဘာသာရေးအကြောင်းဟောပြောလာမယ်ဆိုရင်အဲ့ဒါဟာဒေါ်လာရေးပြတ်သုံးခြင်းရဲ့နည်းလမ်းပဲ ဘာသာရေးကိုခူရုံလုပ်ပြီးဒေါ်လာရေးကိုပန်းပြခြင်းမဟုတ်ဒေါ်လာရေးပန်းပြပြီးဘာသာရေးအစွန်းရောက်ကြခြင်းသာဖြစ်တယ်ဒီလိုလူပုဂ္ဂိုလ်တွေကိုယုံကြည်ကိုးကွယ်မှုများပြလာပြီဆိုရင်ဒေါ်လာရေးဟာဘာသာရေးအသွင်ဆောင်လာမယ်အဲ့ဒီအခါမှာနိုင်ငံတကာကကောင်းစင်တပ်ပါလိမ့်မယ်အကြမ်းဖက်အဖွဲ့အစည်းများဆိုပြီးနောက်တစ်ခုကလူမျိုးရေးပါ စနစ်တစ်ခုကိုတိုက်ဖြတ်နေတဲ့အချိန်မှာမင်းကအမေငါကအဖြူဆိုတဲ့ခွဲခြားခြင်းဖြစ်ပေါ်နေကြမယ်ဆိုရင်စနစ်တစ်ခုရဲ့ပုံရံသူဟာမှုံသွားလာပြီးအမျိုးသားရေးစီကိုဥတီသွားကြမှာပဲဖြစ်တယ်အဲ့ဒီအခါမှာကမ္ဘာကြီးကနောက်ဆုတ်လက်ပိုက်ကြည့်နေပါလိမ့်မယ်အမျိုးသားဒေါ်လာရေးအဖြစ်ရှုမြင်သုံးသပ်ကြပြီပဲအခုလက်ရှိမှာလည်းပဲရခင်ရှိခဲ့ပြီဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်ဒ
ဒီနေ့ကတော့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 
တော်လည်းရေးချဆောင်ခဲ့တဲ့တိရီလင်ကအခင်အကျင်းနဲ့ဆယ်နှစ်ကျော်ကာလကြာမြင့်ခဲ့တော်လဲအာဆတ်အစိုးရပြုတ်ကျခြင်းမရှိတဲ့စီးရီးယားရေးကိုအခြေခံပြီးတင်ပြခြင်းဖြစ်ပါတယ်။ဒီအတွက်တော်လည်းရေးကိုကူညီနေသည်ဆိုပါစေ။လူမျိုးရေးခွဲခြားပြောဆိုရေးသားနေသူဖြစ်ရင်အလုံးစုံယုံကြည်တဲ့သူမဟုတ်တော်လည်းရေးကိုအားပေးထောက်ခံပါသည်မြည်သောပင်ဆိုစေ။ဘာသာရေးအစွန်းရောက်ပြောဆိုရေးသားလျင်လဲထိုသူဟာတော်လည်းရေးကိုဖျက်ဆီးမဲ့အမှိုက်ပါပဲ။ဒါကြောင့်တော်လိုင်းရင်မရှိကြရလျောင်တော်လိုင်းကိုဝေဝါးခြင်းမဖြစ်ရလျောင်ထိုသူတွေကိုတော်လိုင်းရင်တပ်ဦးတွေကထိန်းညှစ်ကွက်ကဲပြောဆိုဖို့လိုတယ်ပြောဆိုကွက်ကဲထိန်းညှစ်ခြင်းကိုလက်မခံရင်အပြစ်ပေးသည့်အထိအရေးယူသင့်သည်ဖြစ်ပါတယ်ဒီလိုခနန်းသွားလူရန်စာတရက်ပေါ်မှာမလာဟာခွားထိုင်စီလာတော့မှာဆိုတာအသေးချာဖြစ်တာကြောင့်ကြိုတင်အတိပေးရေးသားလိုက်ရခြင်းဖြစ်ပါကြောင်းလို့ပြောဆိုရေးသားထားကမပန်ဆဲလို့မှလည်းတော်လိုင်းရင်ထဲမှာပါဝင်နေကြတယ်ဆိုသူတိုင်းလာရနဲ့လာရတူကြတာမဟုတ်ဘူး။တချို့တော်လန်နေဆိုတဲ့ဆရာကြီးများအကြောင်းကိုသဘောတရားလေးပြောပြရအောင်မယ်။သူတို့တော်လန်ရေးကထူးဆန်းတယ်။ပြည်သူတွေရဲ့ပန်းနိုင်ကဆင်အနာရှင်ကြဆုံရေးဖြစ်ပေမဲ့သူတို့ရဲ့ပန်းနိုင်ကအဲ့ဒီအထီကိုမသွားဘူး။ EAOS အသစ်တရက်ပေါ်ပေါက်လာရင်မှရက်သွားရော။အရှိကြီးရေးမလို့ပဲဆက်ရင်ထိရှာကုန်ကြမယ်။ဒေါသထွက်နေတဲ့ဆရာကြီးအုပ်စုကိုမြင်အောင်ပြီးစက်သိန်းတွေထားလာလို့ရှူသွားပေါက်လိုက်ပါအောင်မယ်။နောက်မှဆက်ရတော့မယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါရယ်နောက်ထပ်ပြည်ရင်ပြည်ပါသတင်းတော်လိုင်းရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေ့ကြပါစေရှင်